ကုတ်စိတ်ကမ်းမြို့နယ်စမှုဆောင်တင်မှာရှိတဲ့ MCE Rainbow စပ်ပြားဆက်ယုံကအလုပ်သမားတွေအနေနဲ့တောင်းဆိုချက်73ချက်ကိုရရှိဖို့အတွက်ဩဂုတ်လ22ရက်နေ့ကစတင်ဆန္ဒပြခဲ့ကြပြီးအလုပ်ရှင်နဲ့ညှိနှိုင်းမှု5ချိန်ပြုလုပ်ခဲ့ပေမဲ့လက်ရှိအချိန်ထိပြေလည်မှုမရရှိသေးတာပါဆန္ဒပြအလုံသမားတွေရဲ့တောင်းဆိုမှုနဲ့ပတ်သက်ပြီးအလုံရှင်ဘက်ကစက်တင်ဘာလ3ရက်နေ့မှာခုံသမားရိအဖွဲ့ကိုတင်ပြထားပြီးခုံသမားရိအဖွဲ့ကအလုံသမားတွေကိုခြေပလွာ3ချိန်ကြားနာစစ်ဆေးဖို့3ချိန်ပေးပို့ထားပေမဲ့လာရောက်ဖြည့်ရှင်းမှုမပြုလုပ်ခဲ့တာလည်းဖြစ်ပါတယ်။ဒါကြောင့်အလုံသမားတွေနဲ့ဆက်လက်ညှိနှိုင်းမှုမပြုတော့ပဲခုံသမားရိအဖွဲ့ကစုံဖြတ်ချက်ကိုစောက်ဆိုင်လှုံ့ဆော်သွားမယ်လို့ MCE Rainbow စက်ပြားဆက်ယုံကိုယ်စားလှယ်ဦးထွတ်မြတ်ရှိန်ကပြောပါတယ်ဆက်တော်လုံးဆိုရယ်ဆက်တော့အချက်မှာဆက်တဲ့ချက်ဒီအလုပ်သမားများရပိုင်ခွင့်ခံစားခွင့်ရရမဲ့ဥပဒေအရရရမဲ့ဟာတွေဖြစ်သည့်အတွက်မတောင်းဆိုခြင်းကတည်းကသိအပ်ထားပြီးသားပါ။ကစားကြီးဘွဲရဲ့ဆုံးဖြတ်ချက်ကြားလာလို့ဆုံးဖြတ်ချက်ကိုအလုပ်ရှင်ဘက်ကလိုက်လာခဲ့ပြီးတော့သူတို့ဘက်ကမလိုက်လာခဲ့လို့ဒီသဘိတ်စခန်းကြီးဆက်လက်တည်ရှိမယ်ဆိုရင်တော့မိတို့ဆက်လက်ဆောင်ရွက်ရမယ်ဆိုတာကိုကျွန်တော်သက်ဆိုင်ရာဒေသအုပ်ချုပ်မှုအဏာပိုင်ကိုစတင်ပြရတော့မှာပါ။အလုံသမားတွေတောင်းဆိုနေကြတဲ့တောင်းဆိုချက်တွေကကျွမ်းကျင်ကြီးတလကို3000ချက်တောင်းဆိုထားမှုကိုစက်တင်ဘာလ22ရက်နေ့ကအလုံရှင်နဲ့ညှိနှိုင်းခဲ့ရာကျွမ်းကျင်ကြီးတလကို2500ချက်သာတိုးပေးမယ်လို့အလုံရှင်ဘက်ကပြောဆိုခဲ့တယ်လို့အလုံသမားတွေကပြောပါတယ်အလုံသမားတွေကဒီနေ့အချိန်ထိညှိနှိုင်းမှုကိုလက်ခံခဲ့ပေမဲ့အလုံရှင်ဘက်ကညှိနှိုင်းမှုမပြုဘဲခုံသမားရဲ့ဆုံးဖြတ်ချက်ကိုစောင့်ဆိုင်းလှုံ့ဆော်သွားမယ်ဆိုရင်တပိတ်စကန်ဖွင့်ပြီးဆက်လက်တောင်းဆိုသွားမှာဖြစ်တယ်လို့ MCE Rainbow စက်ပြားဆက်ယုံအလုံသမားတမကဥက္ကဋ္ဌမတ်ဤစင်ဖြိုးကပြောပါတယ်ဥပဒေကခက်ပြက်ပြက်ပဲမလုပ်ပေးနိုင်ဘူးဥပဒေတိုင်းသွားမယ်ဥပဒေတိုင်းသွားမယ်ဆိုတော့ဥပဒေတိုင်းသွားထားတဲ့အရာဘာတွေရှိလဲသူတို့စပြီးတပိတ်မောက်ပါပြီဆိုတော့သူတို့ဥပဒေကိုရှုတ်ပေါက်တယ်25ရက်နေ့28ရက်နေ့မှာနောက်ဆုံးညိုတောင်းကြံကြောင်ညှိနှိုင်းရင်မလုပ်ခင်ပါပဲ25ရက်နေ့မှာခုံမာတွေရောခုံကောင်စီတို့ဟိုပြီးနေပြည်တော်တွေရောစတင်ပြီးသူတို့ဘက်ကနေစပြီးတက်စာဖောက်ခဲ့တယ်ဒီဟာလုံးတဲ့အပြင်ကိုလူမိုက်ငားခဲ့တယ်လူမိုက်ငားရမ်းပြီးတော့ဒီတပိတ်စကားကိုဖြိုခွဲရည်လည်းလုပ်ခဲ့တယ်အခုနောက်ပိတ်ဆုံးစမှာခွေးရင်ငားတဲ့အဆင့်ထိပါရောက်တယ်ဒီလောက်ရောက်မှနေပြီးသူတို့ဘက်ကဒီလောက်ရောက်မှနေရတော့မကျေနပ်သေးပဲနဲ့ညှိနှိုင်းမှုကိုဆက်မလုပ်နိုင်ဘူးဆိုလို့ရှိရင်ညီမတို့ဘက်ကလည်းပြောစရာတစ်ခုပဲရှိတယ်ဒီတောင်းဆိုချက်73ချက်ကိုဟိုညီနိုင်မှုပေါ်တော့ညီနိုင်မှုလက်ရှိလုံမလုပ်ဘူးဆိုလို့ရှိရင်ညီမတို့ကလည်းအခုသူတို့လက်ရှိလုံနေတဲ့ဝင်ပေါက်ထွက်ပေါက်တွေကိုအသက်နဲ့ရင်းပြီးတော့ပိတ်ပြီးတော့လုံမယ်ဆိုတော့ညီမတို့ကဒီကနေပြောကြချင်ပါလေ MCE Rainbow စက်ပြဆက်ယုံကဆန္ဒပြအလုံသမား600ကျော်မှာဆက်ယုံရှိတပိတ်စကန်ကိုဩဂုတ်လ22ရက်နေ့ကစတင်ဖွင့်လှစ်ခဲ့ပြီးလမ်းလျှောက်ဆန္ဒပြမှု3ချိန်နဲ့38ရက်ကြာဆန္ဒပြတောင်းဆိုနေကြတာဖြစ်ပါတယ်ရှင်